chú ơi, ăn chút đồ nàng quá đi. Kè đâu mày ăn đâu. Ăn chút đồ nàng quá đi chú ơi. Sao biết lại bổ sung à? Sao biết lại bổ sung? Ê, đi bố em kia mẹ, đông chết. Cảm ơn mẹ bí đến, nè bố em bí đến, mẹ bí đến, ác thịt đùa bà gái xuống lụ. Đi bố em kia mẹ, nè chết thế nè, bí ăn sọ đấy bố em bá. Thôi, chú ơi, chú ơi, sao biết bỏng thùng này. Nhạc. Ai lưu mưu thuần nào mẹ? Ai thù à? Quên lâu đấy nó? Quên nào mà? Quên đấy. Quên đấy, quên đấy. Mà bảo trú lại thằng nào? Mà trú lại bảo bảo mà đấy. Mà trú lại bảo con này quá con gì đấy nó? Nó con nó mà con như một chút bà bài thì nó mày không này ngoài chú ơi này ngoài cho bây giờ mày không gì tê chứ không gì đó thật đấy người về biển là bà lưu lưu xoay hồ bác về thuyền đấy bố ý khó là bà chứ có được mà bôi khỏi là phải chứ không có đi vậy cả anh bảo anh luôn bảo đi đâu bây giờ đi anh luôn chỉ mày à phải được khu đoàn này đấy một được khu đoàn gì đấy anh du phát vào phải nhiều miếng miếng liền thằng này nhà anh bảo làm được đi à anh luôn bảo thằng này lại anh ta đi qua gặp lại rồi đi bắt cá đại không? Chắc là chưa. Chắc là chưa. Đi bắt cá xoay mà quậy đi quậy. Xoay này không? Không có chơi gì chứ. Không có chơi xoay mà đi bắt. Mà nó chơi làm nhái chơi. Đâu thế? Mà quan phu à? Nó sao biết nó cũng nè nó sao biết cũng đi à thủ đi bây giờ xin lưu luôn mày áo này thì bây giờ sao biết thua làm mà đang thì bây giờ sao biết thua làm mà đấy sao biết cả thua làm gì ba đi nó đi quay vào nó đi được tiền quay vào cháu mẹ thấy rồi phát vô ai lục hàng mà đúng vậy phát vô ai lục hàng cô bác ạ này ní bia xin gia này ní bia theo xin đi cũng nhập du cũng này quá xí đi nè quá mua rồi để thôi quý đại đi. Con này quá là gì vậy? Bao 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 ai lượt tiền chính trị không anh thì mấy anh này phòng gì vậy oh có mà quá lỏ nó con nào đâu? Ờ, lãnh quân thủ à chứ?
ဟမ်ငိမ့်တာနော်ဟာမုံလေးဘေးလေးနည်းနည်းကြာပါဘူးဘိုးကောင်းပါအော်ဖုန်းဝေးတိုင်းများစီရနည်းနည်းဝေးတာများတယ်တော့ခါတတ်ရိုးရိုးရေပြင်ပြန်စပီပါမှာရမှာစပီစာပင်မှာရမှာမဖွားတော့မလွယ်ဘူးလို့ထင်တာတကန်းသူလက်တကန်းသိရမလားစပီပါတဲ့ချင်းမှာစပီမပါတဲ့ချင်းကြည့်ွားမြန်လေအေးလောပါလောပါဆပ်အဲ့ဒါရပြရပြနာတော့ကောနာတော့ကောဘာအဲ့တော့လာတိတ်မဆုံးဘူးသူဟာဒီကိလေသာကိုအဲ့တော့ဒီတာပဲနဲ့နိုင်သွားတာတော့ဒီချုပ်မပေါ့ဘူးဟုတ်လားနောက်နဲ့မာသီးကအဲ့တော့ကားလာတော့အဲ့ကဘယ်နဲ့လာထောင်းနေအောင်အဲ့တော့မသိတာတော့ပဲကြောင်းလို့အဲ့တော့အဲ့ဒါမဆုံးဘူးခင်ဗျအခုအခုစေးရောက်တယ်လက်တော်နဲ့ချုပ်ကတော့အဲ့တော့ပြင်များကတော့တော့ပြင်ပြတ်ထားတာပဲဟုတ်လားအဲ့တော့ချုပ်မပေါ့ဘူးချုပ်မလဲဆိုတော့ဒီပုံဟုတ်ပါဘူးဆိုလိုက်ပြီပေါ့ပြန်တော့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 ပေါ့သဘောနဲ့ပြည်ပြရအောင်သဘောနဲ့ပြည်များနဲ့ပြောင်းပြည်ရောက်ဒီပုံသဘောရတဲ့အားနဲ့ဟောလှတယ်ကွာနော်ပထူကအိုင်းကွာတော့ပေါ်ပေါ်ပြပြီလှော်ဟမ်ဟမ်ဟမ်ဒီမဲ့လေးတွေအဲ့ဟာကူရင်စပြဘယ်ရတင်တယ်အိုင်နာပဲနော်ဟမ်သဘောကမင်းတိုင်းမလားဟောတယ်ကဲငါ့ကိုလက်ပြီးခိုင်းပြပေးမင်းကလားချောက်ပြေတော့မလို့တော့ရတော့ပေါ့အော်နှစ်တက်ကငါဘွားနေပြတည်းနေပြဘာတိတော့ကြောက်တော့ကြောက်ပြလို့ရမှာမင်းကမင်းကလဲသိပြီးအရုံးကြည့်ပြတယ်သိတာအမသိဘူးဟာသိပြီအသားလို့တိဟွန်းစီဘွားကြီးပြရိုက်ထားတယ်ပြစီမရဒီလေးကိုမြန်နဲ့လုံးနေမဟုတ်သုံးဘွဲ့မြောက်ဆိုတာလည်းပါလေဒီကသုံးဘွဲ့မြောက်ကန်ရတာပါလေဟိုဘက်စားပေးမထိုးနိုင်တော့မရဘူးပေါင်းနေကွာအဲ့လုံးကအေးထုတ်ထည့်ထိုးလို့ပြောတာ။ပါပြီ။အာမိရပါရဲ့။ဘယ်ရလဲငယ်။ဘောမရ။အာပြေနှမျိုးလေး။ဘာလို့ဘုံမပေါ်ဘူး။ဘယ်လိုမှဆွတ်ပြေးသေး။ဘယ်လိုမှဆွတ်ပြေးသေး။ညာလုံး။ဟာမြောက်လာကြည့်ပါဦးကွာ။ပြေရတဲ့တင်လား။ကဲအကြည့်ပေါ့ပါ။ဟာဘုံနေ။ဘယ်ကဘုံနေ။ပါနော်ဟုတ်ကဲ့ဟောဒီလိုမဝတ်တော့
ပြင်းပြီးသားပြင်းဆဘေကောက်ပါဦးပြန်ရောက်ပါတော့လေရိုက်ကြည့်ပါဉာဏ်လိုက်ပေါက်ထွားတာနော်ပြင်ပါလေအခုတော့လည်းထိုးလို့မရဘူးဆဘေနဲ့နှစ်ချက်ကတော့ဒီလောက်ကြီးဒီမလို့ဘူးလောက်ပြမှာနှစ်ချက်ကိုနည်းနည်းလေးလေးအားလိုင်းသွားကြမလို့ဘာလဲစူပီလေးထည့်ထိုးနေလန်သွားရင်ပေါ့ပြင်မှာပြန်မပုတ်နိုင်လေအေးလေးပြန်တယ်လို့မရအဲ့ဒါလေးကိုနှက်ကတော့ဝါကူရလူနဲ့မိခွက်ဆောင်တာဒီခွက်ပါမိခွက်ပါကျိုးပါအင်းလာနေဆိုတော့မိခွက်ဆောင်တောင်းနေရတယ်ဝါးဒီဝဲလေးချက်ပြီးတော့တောင်းတာဟာဒီဘူးဂျိုးခေါင်းနေဂျိုးတော့ချက်ပြီးတော့ဟာပြရပါစားနေရဘူးစားနေရတော့ရေပုံသွားတယ်ဘာလို့အကျတော့မရောက်သေးတာ तू ကတကောင်းဝန်ဆက်နေတော့ခက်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 ဟမ်ဒါငါ့ပြန်မကြည့်ပြန်မခါလေးပဲတောင်းပါဆော့ဖွဲ့တွေပါပြန်ဆော့ဦးဟုတ်အခုတည်းပြန်မပါပဲပြန်သွားအောင်ဟိုကရိုက်ထုတ်လိုက်လို့ပြက်ပြက်ဆိုတာအများကြီးနဲ့ခိုင်းအာဘုံဘယ်နဲ့ပြောရပါဗျာမယောင်းမှုရတယ်မနောက်သေးဘူးခင်ဗျာအကျွန်တော်ဟက်ဒီဘာဒီပြန်နောက်ဝိုင်းပြန်ဖတ်စဘောအကြည့်ပြန်အကြည့်ဖမ်းဝိုင်းအမြင့်ဖမ်းဝိုင်းဖတ်စဘောအမကျွန်တော်ခဏရောက်မှာမကြောက်ဘူးအဲမကိုင်းလိုက်တာဘောတော့ပြီးဆက်နေတော့ကျွန်တော်လည်းအမခဏနေရောက်မှာအော打打上，我叫这个打牌的。你要不来弄地呀？嗯，那确实没来。来得了。哎？来得了。没的，欧尼米呢？这弄没有哩？哦，欧尼米。啊，这哪里有啊？没地方不少，不然怎么少？嗯，地方不矮哩。ဆိုတော့လေဦးနေဟိုလာပြ30ခုဒါရီလာအဲ့ဒီမှာကပ်ပြီးဘာကြီးလဲကလေးလေးစက်တသိန်းကြီးတစ်ဝန်းနာခွင့်နိုင်ပါလားခဲကွာတသိန်းတောင်းမရတယ်ရတယ်ဘာတွေထုတ်လိုက်မလို့ငါ300ဆော့ဘာတွေ300ဆော့ဒါဘယ်နည်းဆော့ဟာဘရောနိုင်တာဘရောမင်းလည်းကြီးကွာချော်သွားတာငါဒီနဲ့တန်းနေပါအောက်ပြင်းများနဲ့မထီးပဲအပေါ်ပြင်းများနဲ့ထီးပါဘုနှစ်ပါတော့လူတွေလေးဦးကျမတဲ့ကနိုင်ပြင်းများနဲ့မထီးပဲနဲ့ရှုံးပြင်းများနဲ့သွားထီးရောက်ကြရဲ့ဆက်ပဲလဲပါမှာအဲ့လောက်ဆိုရဝိုင်းမြအထိကြတယ်မြန်တယ်ဘရားတည်းနင်းခွေးမှုတင်းတော့ချော့ဖို့မရှိဘူးဟမ်နင်းခွေးမှုတင်းတော့ချော့ဖို့ပြီးတော့အေးလေမဟုတ်ဘလူးဘက်ဖြစ်ဘလူးဘက်ဖြစ်ပြီဆော့တော့လေအဲ့တော့ဘွားတော့ရဲလေမွေးကြတယ်ဆော့ရဲအေးလေအဲ့ပြောရရင်နေပါပါစဉ်းစားပြီးငါလှမ်းဖုံးချက်လိုက်အင်းဟုတ်မှာရဲလေမွေးကြပြောဟုတ်ဘယ်ဟုတ်လဲအဲ့တူတူရဲလေမွေးနဲ့ဘယ်လိုနဲ့ဘယ်လိုနဲ့မင်းနဲ့လားဖွဲ့ရဲလေမွေးကြတော့သူ့ဆောင်တာချင်းတော့ငါပြောပြောဘယ်လိုမကောင်းဘူးသူ့ဆောင်တာချင်းဒါမင်းတခုတော့ရှိတာပေါ့သူ့ဆောင်တာငါနဲ့တော့ညီကိုလို့ဆိုတော့ဟိုကလို့လို့ရပါတယ်ပြောက်ချမ်းပါတယ်မှာဟုတ်ပါဘူးတော်တယ်မြေလုံးနဲ့မင်းနဲ့ကြည့်ပါမနော်ဒီမှာလက်ကပဲဆော့လို့မလို့ခါပဲထိုးမနိုင်ပါဘူးဒါကိုကန်တက်လို့ရတော့ဘောကောင်လည်းသူ့ဟာသူ့တူတဲ့တူထောင်ကြီးကမလေးကတော်တော်ကောင်းတယ်နော်
七公一点呢？七公九百零，九呢？你不要胡八干，哪一毛病来帮你不要管，你啥病帮我弄不了。蛮丢的呀，胡八干来弄啊，胡八干哪一毛病？胡八干大伯，啥病呢？难处理也没路，啊边没拆啊边，啊边拆，边盖路没呀？我怎么报了？盖路没呀？边搞啥？เราไลน์ทุ่ยเนาะไลน์ทุ่ยวุ้ยแบบนี้นะเนี่ยอภิเษกไม่ถูกฉางอภิเษกถูกเส้นว่ามั้งเส้นว่ามั้งเตะรู้ไม่หายไปอ่ะดูวุ้ยแทนเตะเปลี่ยนแต่เอาได้ปะไม่ได้อ่ะไอ้น้องกันอ่ะไม่รู้อ่ะทับเป็นมาเดี๋ยวทับเป็นมาอะไรมีทัวร์มาเอซี่กันได้ยังน้องหลานทายยังเฮ้ยไล่ไปทัวร์มึงไอ้ยังนี่วันเย็บแบบได้ยังอยู่บ่ไปไปทีแรกมันร้านไหนใช่ไหมชิลล์หมูจะเป็นยังไงสักคนยังจะได้ไหมว่าไล่เจอนะก็ทำมาเลยนะก็ทำมาช่วงนี้เดี๋ยวเอาไปลงมั้ยจะลงที่เราลงมั้ยเอ้ยเดี๋ยวมือเสือมือเจ้ากันพี่เตี่ยวเทสิไม่เป็นไรว่าไม่วันปล่อยมาเจ้าถ้าไปไม่ดีอะไรเลยเอาไรกันเดี๋ยววารีเข้าหลังครับเจ้าดีกว่าเจ้าเนี่ยเนี่ยเป็นของว่าของฮะเจ้าเนี่ยเป็นแชมป์เนี่ยจะดีกว่าเดี๋ยวไม่ไล่มาไม่ดีกว่าของอะไรครับว่าชาดูยังไม่ใส่ฮะไม่ได้แล้วมันไม่ได้เดี๋ยวจะได้ครับพี่เต๋อหาสำหรับไม่ซ่าหรอกอ่ะอ๋อโอ้ยโตเลยครับการเชิญเทียบดีที่วันนี้ประชันประชันยามาก่อนนะทำเป็นตะกุ่ยเสียโตเส้นโบยมันนั่นเองช่องเดียวโตเส้นชุบมาเลยที่ตัวชุบชุบไปโตเส้นโตเส้นทำเป็นเนี่ยมาตายเราด้วยจุดการเสียแม่ช่วยเอ้ยบีบไว้บีบไว้เก๋บีบไว้อะไรเตยอาทิตย์จีดูไหนวะบ่ายเบี้ย